ဆာလံချံခန်းကြီး136အငယ်1မှ4သာဝရဖျားသည်ငါတောင်းပန်ခြင်းအတန်ကိုကြား၍ငါဘက်သို့နားတော်ကိုလှဲ့တော်မူသောကြောင့်ငါနှစ်သက်၏အသက်ရှည်သမျှကာလပတ်လုံးသာဝရဖျားကိုပထနာပြုမိတေခြင်းကျိုးတို့သည်ငါကိုဝမ်း၍မရဏနိုင်ငံဘေးတို့သည်ငါကိုဖမ်းမိသည်ဖြင့်ဆင်းရဲဒုက္ခဝေဒနာနှင့်ငါတွေ့ကြုံရ၏ထိုအခါအိုသာဝရဖျားအကျွန်ုပ်အသက်ကိုကယ်နှုတ်တော်မူပါမည်အကြောင်းတောင်းမှန်ပါ၏ဟုသာဝရဖျား၏နာမတော်ကိုပထနာပြု၏အငယ်ငါမကိုသာဝရဖျားသည်ယေရှုပြုတတ်သောသဘောဖြောင့်မတ်သောသဘောရှိတော်မူ၏ငါတို့ဖျားသခင်သည်ဂုဏစိတ်ရှိတော်မူ၏သာဝရဖျားသည်မလိမ္မာသောသူတို့ကိုစောင့်မတော်မူ၏ငါသည်နှိမ်ချလျက်ရှိသောအခါကယ်တင်တော်မူ၏အိုငါဝိညာဉ်တင်ဤငြိမ်ဝိယာတို့ပြန်လို့ဒါရဖျားသည်တင်၌ယေရှုပြုတော်မူပြီးကိုရိုသည်အကျွန်ုပ်အသက်ကိုတည်ခြင်းမှ၎င်းအကျွန်ုပ်မျက်စိကိုမျက်ရည်ကျခြင်းမှ၎င်းအကျွန်ုပ်ခြေကိုလည်းထိမိ၍လဲခြင်းမှ၎င်းကယ်လွတ်တော်မူပြီးတို့ဖြစ်၍အသက်ရှင်သောသူတို့ဤနေရာတွင်ဒါရဖျားရှိတော်၌ငါကြည့်၍နေရ၏အငယ်39ငါသည်အလွန်ညှိုးငယ်ခြင်းကိုခံရ၏ဟုမွဲ့ဆိုတော်လဲယုံကြည်သောစိတ်ရှိသေး၏လူအပေါင်းတို့သည်မှုသာကိုတုံ့တက်ကြ၏ဟုတတိလိလျက်ပြောမိ၏ငါ၌သာဝရဖျားပြုတော်မူသောဂျေစုအလုံးစုံတို့ကိုအပေတို့ဆန့်ရမည်နီကယ်တင်ခြင်းခွပလားကိုကံယူ၍သာဝရဖျား၏နာမတော်ကိုပထနာပြုမိသာဝရဖျားအားတစ္ဆာဂတိထားသည့်အတိုင်းသာဝရဖျား၏လူများရှေ့၌တစ္ဆာဝတ်ကိုဖြည်မိသာဝရဖျားရှေ့တော်၌မိမိတန်ရှင်းသူတို့၏တည်ခြင်းအရာသည်အဖိုးကြီးလာ၏။အိုသာဝရဖျားအကျွန်ုပ်သည်ကိုရိုကျွန်မှန်ပါ၏ကိုရိုကျွန်မှတွင်မြင်သောသားလည်းမှန်ပါ၏အကျွန်ုပ်၌အချီနှောင်ကိုလွတ်တော်မူပြီးဂျေစုတော်ချီးမွမ်းရာရစ်ကိုရှေ့တော်၌ပူဇော်၍ဒါဝရဖျား၏နာမတော်ကိုပထနာပြုမိဒါဝရဖျားအားတစ္ဆာဂတိထားသည့်အတိုင်းအိုယေရုရှလင်မြို့သင်အလယ်မှာဒါဝရဖျား၏အိမ်တော်တည်းအတွင်းတွင်ဒါဝရဖျား၏လူများရှေ့၌တစ္ဆာဝတ်ကိုဖြေပါမိဟာလေလုယာ